တာရာဒီဖွာမ27 AB 20အပြာဆာအနော့ဆက်အတိုက်ခံများကြမှအောင်မြင်မှုပန်းတန်ကိုတက်လာနိုင်ပြီးမိမိဘဝတိုးတက်မှုလောင်းချောင်းကိုဆောက်လာနိုင်မည်စီးပွားရေးလုပ်ငန်းများတိုးချဲ့လောက်ဆောင်ရမည်အယောင်ဝယ်အားကောင်းလာမည်ငွေကြေးထိုးဝင်မည်ခရီးသွားရမည်ချစ်သူဦးတွေ့ရမည်ပညာရေးထူးချွန်မည်အားလည်းငယ်သားအကျိုးပေးမည်အိမ်ထောင်ဖက်အတွက်ဆက်ချမ်းသာရမယ်ချမ်းမြေလေးရအကျိုးပေးမယ်ပြည်သားရသည်ကွာ AB 27 May 27လူမှုရေးဘာသာရေးကိစ္စတွေနဲ့အလို့ဆုံးနေတာသည်ရာတိုက်ခတ်များနဲ့အခက်အခဲများကိုရင်ဆိုင်ကြုံလာနိုင်ရမယ်လူချင်းလူချင်းပေါ်မယ်စီးပွားရေးပုံမှန်ဝင်ဝင်အတန်းရှိမယ်လုံငါတို့ချက်လုံငါဆောင်ရွက်ခြင်းမပြုပါအချစ်ရေးအစဉ်ပြေသာရလာမယ်အထက်လူကြီးများ၏ကူညီဆောက်ရှောက်ခြင်းကိုရရှိမည်။လှဆင်းနေပြည့်စည်သောမြောက်ဝင်မည်။ငွေချေငါချင်းမပြုပါနဲ့ဆော့ဆော့ရတသည်။မေထောရသည်ဘွာမေ22/23နေရဌာနအိုးအစီဝါရေးအပြောင်းလဲရှိမည်။လုံငါတိုးတက်မှုရှိရမည်။စီဝါရေးကလန်းမှုများလက်ခံနိုင်မည်။စူပါလုံငါအကျိုးပေးမည်။ဝင်ဝေတိုးမည်။ကာလအတန်ကြာမပြတ်မသားဖြစ်နေသောအမှုကိစ္စများပြင်းပြအောင်မြင်မယ်။ဒေတာဆောက်ထားမှုအဆင်ပြေမယ်။အလောက်ရမယ်။ခြေသူနှင့်ပြားရည်ဆန်းခရီးထွက်ရမယ်။ခြံမြေကားဝင်မယ်။အမှုကိစ္စများဝင်မယ်။ထိပါကဲစစ်မယ်။ကရရီရတီဘွာ22/22မိသားစုအတွက်၎င်းမိတ်ဆွေများအတွက်၎င်းအချိန်ကောင်းဝေခံကုန်၍ဆောင်ရွက်နေရမယ်။အချစ်ရဲတွင်ဆက်ရနောက်ဆက်များဆစ်ရမယ်ခြေသူနှင့်လောင်ခွေရခြင်းများဆစ်မယ်ရင်းနေသူများနှင့်လည်းစကားများရန်ဖြစ်တဲ့ရတတ်ထားသောအလုပ်များပြန်လည်ဆောင်ရွက်လုပ်ကံရမယ်ခရီးသွားရပါမယ်အကျိုးအများရဆစ်မယ်ဝင်ဝေဝင်ထွက်ကြမယ်မိဘဆွေမျိုးသားချင်းများအတွက်မျက်ရည်ကျရမယ်ဆွေထွေပြည့်စည်ထွက်မယ်တေဟာရသည်ဘွာဇူလိုင်23ဩဂုတ်23အလျော်အလျောက်စိတ်ကိုဒေါသထွက်မယ်တပားသူအပေါ်စကြင်ပြောဆိုဝေဖန်လို့စိတ်များဖြစ်ပေါ်နေမယ်အမှားတိုင်းပြောဆိုမှုများကြောင့်စကားများရတတ်တယ်ငွေကုန်မဲ့ကိစ္စအကျိုးနဲ့မဲ့ကိစ္စများကိုလောက်ကန်နေတတ်တယ်ခြေသူနဲ့လောင်ခွဲရတတ်တယ်လူလိုက်လူကခံရတတ်တယ်အမှုခင်ဖြစ်မယ်လက်ဝှက်လက်စားဆွေထက်ပြစ်စီထွက်မယ်အိမ်ထောင်ရဲ့အစင်မပြည့်ဖြစ်မယ်ဆေးရုံစေခန်းရောက်ရမယ်ကာယာတိဘွာဩဂုတ်24စနေနေ့22စီးပွားရေးအပြန်ဆန်ကြမှဖွံ့ဖြိုးတိုးတက်လာမယ်ခရီးရဝေကိစ္စအပြင်ပြင်မယ်ငွေကြေးအများများဝင်မယ်အသက်ရကြီးသူတို့၏ကျောင်းမရဲ့အတွက်စိတ်နှောင့်ဆက်ဖြစ်မယ်ရောက်ဝယ်မှုအထူးဧည့်သည်လာမယ်သူရဲ့ကူညီမှုကြောင့်အလောက်ကန်အလောက်အဆင်ပြေလာရမယ်ထူကဲသောအဆောင်ပြည့်စည်ရမယ်ထိပေါက်ကဲစီမယ်အဲ့သူတက်ထားကြောင့်ဆက်ချမ်းသာမှုဖြစ်မယ်ဆွေထွေပြည့်စည်ဝင်မယ်ဒူရာရာတီခွာစက်တင်ဘာ23အောက်တိုဘာ23ကိုပိုင်ရန်ရည်သွေးများထည့်မြက်နေမယ်အခွင့်အကောင်းများပြန်လည်ရရှိမယ်လူမျိုးကွဲအကျိုးပေးမယ်ကိုညီတော်သူများနဲ့တွေ့မယ်အလိုဆန္ဒမှလည်းများအခမ်းအမဆောင်ရွက်နိုင်မယ်နာမည်ကိုသတင်းကြော်စောထင်ရှားမယ်ငွေကြေးအများများဝင်မယ်အချစ်ရဲမေတ္တာရေးကောင်းမယ်အထက်လူကြီးများကကူညီမယ်ရထူးတက်မယ်နေရာကောင်းရရှိမယ်စိတ်ပစ္စည်းများဝင်လာမယ်အော်တိုဘာ24နိုဝင်ဘာ22ငွေကြေးလေးလုံးကိုဆော့ဆော့ရတတ်တယ်လက်စားလက်ညာသောသူများနဲ့တွေ့တတ်တယ်တခိုးတငဲ့အန်တရဲ့သတိစီရမယ်အဲ့စီသူများတဦးပြီးတဦးကြောင့်မှရေးချူချမယ်မိဘကြီးရဲ့ကဲ့အတွက်စိတ်ပူပင်သောကရမယ်စက်တငွေကိုကြေးများများမယ်ဆေးရုပ်ဆေးခန်းရမယ်ချစ်သူဤကိုရင်ပတ်ပေါ်မှုကိုရရှိမယ်ကိုဝန်ဆောင်အမျိုးသမီးညာအိမ်ညာနဲ့လက်မခံပါနဲ့ဆွေငွေရတနာပြည့်စည်ထွက်မယ်တနိုရာတီဘွာနိုဝင်ဘာ23ဒီဇင်ဘာ27မကန်သောဆော့ပြချက်များချမှတ်နိုင်မယ်စက်ကြည့်လိမ့်မယ်အတွေ့အခေါ်ပြသမယ်အပြောင်းလဲသည့်များဆောင်ရွက်နိုင်မယ်မျက်နှာထားသောငွေကြေးများမှအကျိုးများကောင်းစွာရရှိမယ်ဆုံးစားလောက်ကံရောင်းဝန်မလေးသိမ့်ပါအချစ်ရဲ့မေတ္တာရေးကောင်းကောင်းနိုင်မယ်နိုင်ငံရခြားခရီးဝေးသွားရမယ်ရောက်မထွက်သောပြည်စီများရောင်းထွက်မယ်အလောဆောင်မှုပွဲအောင်မြင်မယ်အချမ်းမြေကားဝင်မယ်မကာရရသည်ဘွာဒ
December 22 January 20အခက်အခဲအားလုံးပြည့်လည်အဖြစ်စင်းနိုင်လိုက်မယ်အတိုက်ခံသူများအားလုံးကိုကြော်လွှမ်းနိုင်ယူ၍အလိုရှိရာဆောင်ရွက်ပါအားလုံးအဆင်ပြေမယ်ပုံမှန်ထက်ပိုပြီးဝင်ဝေလာမယ်တပါးသူဆောင်ရွက်ရန်ခက်ခဲသောကိစ္စများကိုဖြေရှင်းလုပ်ကံ၍တိုးတက်အောင်မြင်မယ်ရှိသူတွေ့မယ်အရွယ်နှင့်မများလုပ်ငန်းကြီးတာဝန်ကြီးများကိုကန့်တွယ်ဆောင်ရွက်ရမယ်စုပေါင်းလုပ်ငန်းအကျိုးပေးမယ် ကိုရာသီဘွာစနဝါရီ23ဖေဖော်ဝါရီ17ရုပ်ကလောက်စာရမယ်အနောက်ဆက်များမယ်ဂျိတ်တီပေါဝင်လာရမယ်ခင်များမဝင်လာဘဲနောက်နေကြောင့်ကြာနေတတ်တယ်မကန်သောလောင်းချောင်းအပေါ်ရွေးချယ်တတ်သောကြောင့်အလုံးစော်ဆဆရရဆင်ပြေလာမယ်အဘဲဘဲမကောင်းလာမယ်နေရာတိပေါဝင်ခြင်းအကျိုးပေးမယ်အလုပ်တိုးတက်မယ်ငွေအစုလိုက်အဖို့လိုက်ဝင်မယ်ချစ်သူတွေ့မယ်အိမ်ထောင်ကြခဲ့စီသည် မေယာဒီဘွာဖေဖော်ဝါရီ19မှ20အပြောင်းလဲနေ့တိုးတက်မှုများဆက်တိုက်ဖြစ်ပေါ်မယ်ငွေကြေးကိစ္စစီးပွားကိစ္စကြိုပမ်းလောက်ဆောင်မှုများအကျိုးပေးမယ်ငွေဝေလာဖြန့်ဖြူးတာရမယ်ချစ်သူနှင့်ကြားရေးစံခရီးထွက်ရမယ်အလောက်ဆောင်မှုပဲအောင်မြင်မယ်ရာထူးတိုးတက်မယ်နိုင်ငံရချခရီးသွားရမယ်အမွေရခဲထိပောက်ခဲစီမယ်တာသမီများအတွက်ဝန်သာဆရာသတင်းစကားကြားရမယ်ကားတိုက်ခန်းဝင်မယ်နာမည်ကျော်စောမယ်